လုံးမဲမင်္ဂလာပါရှင်အော်ပရာဂိုစတိုရီကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်ဇာရေးဆရာကိုကိုလေးတကုံခင်ခင်လေးရေးသားထားတဲ့ဂူကြီးဆန်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဟာနာမောစောဝါကလေးထံမှာပြန်လာခဲ့ပြီးမူလတဲခွရဖြစ်တဲ့နန်းခမရွာဦးစောနန်းတို့ထံမှဂျေဇုရှင်ဆရာကြီးနဲ့အတူခရီးဆက်လက်ထွက်ခဲ့ပြန်ရာအထက်တစ်ကျင်ခရီးထွက်စဉ်အခါခါလိုပဲတတော်ဝင်တပင်ရှိနေတော်လန့်ခီးကြမှာမနာမနေတနေ့လုံးကြိုးစားလာခဲ့ကြရာနေဝင်တရောချိန်မှာတခုတော့တောင်ချင်းကိုဆက်ရောက်ကြလို့တောင်ကပယံအနေညွညွဆိုင်ဆိုင်အုံမိုင်းတာယာအရေးအဝါသကောင်းတဲ့ညောင်မုံးစိတ်ပင်ကြီးအောင်ကြောက်ဖြာကြီးတခုပေါ်မှာကျေးဇူးရှင်ဆရာကြီးနဲ့အတူနောက်ပါတပင်ငယ်နှစ်ယောက်နဲ့တကွာအပန်းဖြေနားနေကြတဲ့အချိန်ဖြစ်ပါတယ်ငါတပည့်ဆရာဒီနေရာမှာစက္ကန့်ခဏချပြီးတညာနှစ်ညာအိတ်မင်ကျန်တယ်နေရထိုင်ခင်းတွေပြုတ်ပြန်ပြီးတော့ဆရာဒီနေရာမှာရှိခိုက်အနည်းနာတဝိုက်မှာဒုက္ခဆင်းရဲတွေမှလုကင်းထိုက်တဲ့တတော်ဝါကလေးများတွေ့ရင်လည်းငါတပည့်ကိုကယ်ဆယ်ဆောက်ရှာဖို့အခွင့်အရေးများပေးရထားမယ်ငါတပည့်ဟာဆောင်ရွက်ခွင့်ရှိသလောက်ကြည်ဆောင်ရွက်ပြီးတော့ကောင်းလာပါပြီခင်ဗျာအဲ့တော့ဆရာကြီးလည်းတစ်ဖက်ကိုလှည့်ပြီးပဒေးစိတ်နေပြီဖြစ်လို့ကျွန်တော်နဲ့တပည့်ငယ်နှစ်ယောက်တို့ညောင်မိုးစိတ်ပင်ကြီးအနည်းကိုရှောင်းလာကြကအထက်အကိုင်းများမှမြေပေါ်မိုးစိတ်လို့အမြင်ကြီးငယ်တွေစီကရှိကကြာဆင်းလာတဲ့အမြင့်တွေကိုကင်တွေကြည့်ရှုမိတယ်။တပည့်ငယ်တို့လည်းကြည်ကျင်စပွဲကောင်းတဲ့ညောင်မိုးစိတ်အမြင့်တွေကိုလှည့်ပတ်ကင်တွေကြည့်ရှုနေကြစဉ်ကျွန်တော်လည်းညောင်မင်းရဲ့အရေးအပြင်ဘက်ကိုလှည့်ထွက်ခဲ့ရာမနီမဝဲရှိနေရမှာကြောက်တောင်တန်းကလေးတစ်ခုကိုမြင်ရတယ်။အဲ့ဒီတောင်တန်းကလေးတစ်ဝိုက်မှာတခြားနေရာတွေလိုတပ်ပင်ခြုံတွေရှုပ်ထွေးခြင်းမရှိပါဘူး။အထူးသဖြင့်တတရရာဖြစ်နေလျက်တောင်တန်းကလေးပေါ်မှာပေါက်လျက်ရှိတဲ့အပင်တွေဟာအလေးကျပေါက်တဲ့တပ်ပင်တွေမဟုတ်ဘူး။ဇပယ်ကြက်ယုံနန်းလုံးကြိုင်ယူစနာတော့ကမျက်လီစားတဲ့မွေးကြိုင်တင်းပြက်ရနေကောင်းတဲ့ပန်းပင်တွေကိုတွေ့ရတဲ့အပြင်စိမ့်လန်းတဲ့တပ်ပင်တို့အလဲမှဖြူစင်တဲ့ကြောက်စလင်းသားဂူကလေးတစ်ခုကိုလည်းတွေ့ရလို့လူသူမနည်းတဲ့တောကြီးလယ်မှာဘသူတွေလာရောက်တီထားတယ်လို့အတွေ့အကြုံတွေ့နေမိပါတယ်။ကြောက်ကူပုံတံတန်ကိုမြင်ရခြင်းအဖြစ်အလောင်းမြုံနဲ့တကြိုထားရလို့အသက်သိရပြီးလူနေမနည်းရဲ့ဌာနမှာဘလို့အချောင်းနဲ့လာရောက်မြုံနဲ့တကြိုရတယ်လူမနီးရဲ့တောရကြောင်မှာဖုံးကြီးတွေပြန်တော်မူသဖြင့်ကိုကိုွယ်သူတို့အမျက်တနုတကြိုကကောင်းစွာပြုပြင်ထားကြလားလို့တွေးတော်ပြီးတော့ထိုကူချောင်းကိုသိလို့ဇောနေရဲ့တောင်တန်းကလေးပေါ်ကိုတက်လာမိကမွေးကြိုင်နဲ့ပန်းမင်တို့အလဲမှာရှိတဲ့ကြောက်ကူကလေးကိုနှိကပ်စွာနဲ့ကြည့်မိတယ်ဒီကြောက်ကူကလေးရှိအောင်မကြမင်းကလူတယောက်ရောက်လာကြအောင်အတက်သိနိုင်ပေမဲ့ကျွန်တော်သိလို့တဲ့ကူချောင်းကိုတော့မသိနိုင်လို့သခန်းချာရစီကိုတဖြည်းဖြည်းရှောက်ပြန်ခဲ့ပြီးတပည့်ငယ်တို့ကိုကျွန်တော်တွေ့မြင်ခဲ့ရတဲ့ Google လေးကိုပြလျက်တစ်ဖက်မှာမြင်းခွာရများကိုပါတွေ့ခဲ့ကြအောင်ပြောကြရာတပည့်တို့လည်းကျွန်တော်တွေ့ထင်တဲ့နေရာတိုင်းရှမ်းဖုံးကြီးအယူးကိုဂူတီထားတာဖြစ်မှာပေါ့ဆရာလေးရဲ့ဒီနေ့ရှမ်းတွေဟာလူတီတာကိုတလောက်အေးတယူဂူရီပါရီမတီနိုင်ပါဘူးဤကဏ္ဍဖုံးကြီးအယူးပါဒီလိုနဲ့ညချင်ရောက်တည်တိုင်အောင်လာတတာမှာကျွန်တော်ရဲ့မျက်နှာစာမှာမျက်နှာချင်းဆိုင်တွေ့မြင်ရတဲ့ဂူပူပွေးကလေးကိုမြင်နိုင်မြင်နိုင်ဘသူရဲ့ဂူဖြစ်ကြောင်းစမ်းစားမိပြီးတော့ဂူကလေးကိုစိုက်ကြည့်လိုက်မိတိုင်းတနာတလူလူဝမ်းနေတလူလူဖြစ်နေမိတယ်။ကျေးဇူးရှင်ဆရာကြီးက၎င်းရဲ့ဝတ္တရားတိုင်းကြောက်ဖြာရဲ့ခေါင်းရင်းမှာမလုံးမရှက်ထိုင်ကအတိတ်တံပတိစိတ်လျက်ရှိရာခြေရင်းမှာအေးလျက်ရှိတဲ့တပည့်ကလေးနှစ်ယောက်မှာတော့ခီးပန်းလာတဲ့အချိန်နဲ့နှစ်ချိုက်စွာအိမ်မောကြနေပါရဲ့။ကျွန်တော်လည်းตายရတဲ့အဲ့ဒီခင်တန်းကလေးစီမှာမျလုံးကိုလွှဲဖယ်မရနိုင်အောင်ရှိလို့ကြောက်ကူကလေးကိုစူးစူးဆိုက်ဆိုက်ကြည့်နေမိတယ်။ဒီလိုကြည့်နေစဉ်ကြောက်ကူကလေးရဲ့ဖြူပွေးတဲ့နေရာမှာလူတယောက်ရဲ့ပုံတံတန်တစ်ခုထင်လာပြီးတော့အနှင်းငယ်လှုပ်ရှားလာပြီးတဖြည်းဖြည်းရှိကိုတိုးပြီးတော့လာရောင်လင်းရဘက်ကိုထွက်လာတဲ့အခါထိုတံတန်မှာလှပပြိုမြင့်ချက်စပွဲနုနေတဲ့ရှမ်းပြူချုံးမလေးတူဖြစ်နေအောင်တွေ့ရတယ်။တဖိတ်ဖိတ်တလက်လက်ရွှေချင်းငွေချီတို့နဲ့ရက်လှုပ်ထားတဲ့တပတ်ကလေးကိုခေါင်းပေါ်မှာရှမ်းမကလေးတွေပေါင်းတယ်လို့ပွားရရောင်းရှက်ဘက်ကရွှေချီစားနဲ့ပြီးတဲ့ထိုင်မသိန်းအင်းကြီးရွှေကျယ်စီတဲ့ကျိုးထမိန်တို့နဲ့တင့်တယ်တည့်ရစွာဝတ်စားထားတာ哦လာရောက်မှကြည်လင်ပြတ်သားစွာတွေ့မြင်ရတော့ကျွန်တော်မှများစွာအံ့ဩမိလျက်ဥစ္စာဆောင်စတဲ့နန္ဒဘဝများဖြစ်လေမလားလို့စဉ်းစားကြည့်ရှုမြင်ကြည့်ရှုနေတယ်ထိုအခါရှမ်းမလေးကလည်းပန်းဝင်ပန်းခိုင်တို့အကြားမှာပျော်ရှင်စွာပြေးလွှမ်းကစားမြူးပျော်လျက်ပန်းကပ်ပန်းခိုင်ကလေးတွေကိုယူရကျင်နာစွာဆွေးကန်နှမ်းလျှော်ပြီးတော့နာပါနှွေနှောင်းနဲ့ပန်းခိုင်ကြီးတွေကိုလည်း
ဝန်တာအာရကုစကဝဝေဆောင်ခေါင်းပေါ်မှာပန်ဆင်ပြီးပျော်ပါးတဲ့ကိန်းရီမာကလေးတစ်ဖွဲ့တွေ့လျာနွေးနောင်းတဲ့လက်ချောင်းကလေးတွေကိုရိမ့်နယ်ပြီးတော့ကနေတဲ့အပျော်ကြီးပျော်နေအောင်တွေ့ရတယ်ဒီလိုတွေ့ရပြီးနောက်ရှမ်းမာကလေးကတဖြည်းဖြည်းမျက်နှာကလေးညှိုးကတစုံတရာကိုတွေးတော်စဉ်းစားနေတခါတခါလေးတစုံတရာကိုပေါ်လာနှုန်းနဲ့ကြည့်မြော်သူအလားလေတိုင်ကလေးရှည်လာအမျော်ဆိုင်နေအောင်တွေ့ရတယ်ဒီလိုနဲ့လေမျော်သူဟာမပေါ်လာဘူးရှမ်းမာကလေးကမျက်နှာညှိုးငယ်ရမှမျက်ရည်ကလေးကိုတုပ်ဆပြုတ်နေတယ်ထိုအခိုက်မှာတောအုပ်ရဲ့တစ်ဖက်မှာစူဝါနဲ့ကျဲတဲ့တောခွေးဥဒဏ်တွေအဆက်မပြတ်ကြားရပြီတောတန်းထဲမှာမဲနေတဲ့သရဝါကြီးတစ်ကောင်ပေါ်ထွက်လာတော့တွေ့မြင်ရတယ်ထိုအကောင်ကြီးကလည်းတပြည့်ပြည့်နဲ့တောင်ကုန်းကလေးရှိရာကိုရောက်လာခဲ့ရ၎င်းမှာမြောင်းဝင်ကြီးအလားအမွှေးစုပ်ွားနဲ့ကြီးမားထွားကြိုင်တဲ့တရေကြီးဖြစ်နေတယ်။မဆက်မှလည်းငေါထွက်နေအဆွဲကြီးတွေနဲ့ပြိုးကျဲဝင်လက်တဲ့မျက်လုံးကြီးတွေကရှမ်းမပြိုကလေးရှိရာကိုနှက်ခမ်းတပြင်းပြင်းနဲ့ကြည့်နေပြီးထိုတရေကြီးရဲ့နောက်မှာလည်းမိခဲတမျှနီးရဲလာတဲ့မျက်လုံးတွေနဲ့နီးရဲတဲ့ရှာကြီးတွဲလဲချကလိုက်ပါလာကြတဲ့ခွေးနဲ့ကြီးတွေကိုတွေ့မြင်ရတယ်။တရေကြီးလဲရှမ်းမကလေးအပေါက်တရွေ့ရွေ့နှီးသွားလျာရှမ်းမကလေးမှာမိမိအနည်းကိုတရေကောင်ကြီးရောက်နေမှမသိပဲနဲ့တစုံတယောက်ကိုဆွဲဆွဲလန်းလန်းစောင့်မျှော်လျက်ရှိပါတယ်။အဲနောက်တရေကြီးလဲရှမ်းမကလေးအနည်းမှာရှက်ခါမင်းနဲ့တဲ့လက်ကြီးနဲ့ပခုံးကင်ဖန်းရှူလိုက်ရရှမ်းမကလေးမှာငေးတန်းပောင်းအဟစ်ပြီးအကြောက်ကြီးကြောက်ကအယုတ်ပမာတတိလက်ကပျော့ခွေကျသွားတော့တွေ့ရတယ်။ကျွန်တော်လဲရှမ်းမကလေးမှာလူသားဆက်ဆွယ်မဟုတ်ဘူးလို့သိရှိရိပ်မိပြီးဖြစ်တဲ့အတိုင်းရုတ်တရက်ဝင်ရကူညီချက်မပြုတ်သေးပဲ၎င်းတို့အရှိတ်ကဲကိုစောင့်ကြည့်မြဲကြည့်နေခဲ့ရာတရေကြီးဟာရှမ်းမကလေးကိုလက်နှစ်ဖက်နဲ့ကိုင်းမြောက်ပြီးဖြူပွေးနှုတ်ထွက်တဲ့ခေါက်ကလေးကိုချိုးလျက်ထမြက်တဲ့အဆွဲကြီးနဲ့အားကုန်သွေးဆုပ်တောင်းလိုက်လျာနီရဲတဲ့သွေးဆက်တွေကတရေကြီးပါးစပ်မှာဖိတ်စင်ရှန်ကျလာတယ်ခွေးနဲ့ကြီးကလည်းအောက်ကိုဖိတ်ကျလာတဲ့သွေးစားသွေးနာတွေကိုရှက်ပြီးတော့အမိတနက်နက်နဲ့ပျော်ရွှင်တဲ့အမတ်လက္ခဏာကိုပြတယ်တရေကြီးလည်းပြောခွေနွမ်းလျနေတဲ့ရှမ်းမကလေးကိုလက်တစ်ဖက်နဲ့လေပင်မှာကန်ဆွဲကကြောက်ကူကလေးကိုလက်တစ်ဖက်ထဲနဲ့ဖြဲပြီးရှမ်းမကလေးကိုခုထဲကိုပြစ်ချလိုက်ပြီးတော့လက်နှစ်ဖက်နဲ့ကိုပြန်ဆက်ခဲ့ပြီးခွေးနဲ့ကြီးများနဲ့အတူလာလန်းအတိုင်းပြန်သွားတာကိုတွေ့လိုက်ရတယ်။ကျွန်တော်လည်း၎င်းတို့ဘလို့အဆက်ရှိပြီးတော့ဘလို့ဖြစ်ရတာကိုမတွေးတက်အောင်ပဲရှိကတနာစရာကောင်းတဲ့ကြောက်ကူကလေးကိုတရေရေကြည့်ရင်စဉ်းစားရင်းနဲ့လင်းအားကြီးလောက်မှအိပ်ပျော်ချင်းရောက်သွားတယ်မနက်လင်းတော်ဆရာကြီးအတွက်ဝတ္တရားမပြေဝကြီးဝင့်ငယ်တို့လွတ်ကန်ပေးပြီးညကတွေ့မြင်ရတဲ့အဖြစ်ပြက်တို့တတိယကကြောက်ကူကလေးရှိရာကိုထွက်လာခဲ့တော့ဂူကလေးမှာညကကထက်ချန်းခွဲရမှာစိတ်သွားတာကိုမျက်မြင်ဖြစ်ပေမဲ့ရခုအနည်းကိုရောက်တဲ့အခါအเจ้าရာကိုပဲမတွေ့မမြင်ရပဲအနည်းနာမှာခွေးချေရများနဲ့ညကမြင်ရတဲ့တရေကြီးရဲ့တောင်ကြော်ကြော်များရှိမဲထင်ရတဲ့ချေရကြီးတို့တွေ့မြင်ရပဲ၎င်းနေ့မှာကစင်ကရေပြန်ချင်းနေတဲ့ပန်းခတ်ပန်းခိုင်များကိုတွေ့ရခြင်းအပြင်အဆိုပါနန္ဒဘွားရဲ့ထူးခြားခြင်းကိုအနည်းငယ်စဉ်းစားခံဝင်လိုက်မိတယ်။ထို့အတွင်းဂူကလေးတစ်ဖက်မှာရှက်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 နဲ့ခြေတံတစ်ခုကြားရပြီးတော့စိုက်တန်ကြီးနဲ့စောင်းအမရေ။အိုးစောင်းအမရေ။မောင်ကြီးလာပြီနှမရဲ့။မောင်ကြီးဒုက္ခရောက်နေရတဲ့လောက်နှမကလေးမှာတော့အေးချမ်းပါပြီကွယ်။စောင်းအမရကလေးအတွက်မောင်ကြီးဘလို့ယူနေရရဲဆိုတာဂူရေကထားပြီးခဏလောက်ကြည့်ပါလေအောင်လားနှမရဲ့နှမကလေးကိုတွေ့ကြံလုံးလို့အသက်ဆုံးပြီးမနဲ့တိုင်းလာကြည့်ရင်အလွမ်းမီးတွေအပြင်းတောင့်လောင်နေရတဲ့ဇောဖာဦးတယောက်ကိုဒီအပူရိအေးအောင်နှမလေးဘဝလိုက်ပြရစေမြန်မြန်ခေါ်လိုက်ပါစောအမရရဲ့ဦးလိုက်တင်းလိုက်တယောက်တည်းဆိတ်ရှိလက်ရှိပူဆွေးမြည်တမ်းနေတဲ့အတန်ကိုကြားလို့ကျွန်တော်လည်းရုတ်တရက်အားအတန်ကနားထောင်နေမိတယ်ကြားတဲ့အတန်ကလည်းယောက်ျားရမကြီးဖြစ်ပေမဲ့လွန်စွာပူလောင်ခြောက်ခြားနှလုံးသားတွေဆွေးမြည်လျက်နန်းနန်းနဲ့အတန်ကြီးမျိုးဖြစ်လေရရခင်ကြားတယ်လို့အမျိုးမျိုးဖွဲ့နှွေမြည်တမ်းလျက်ရှိနေပြန်လို့ကျွန်တော်တော်တနာချင်းဝမ်းနဲ့ကြည်ခွေချင်းတွေအကြောင်းမဲ့ဖြစ်ပေါ်မိတယ်။၎င်းကကျွန်တော်မမြင်ပါဘူး။ကြာကူကလေးကိုခေါင်းနဲ့တိုက်ကဆက်ရှိလက်ရှိပရိဒီဝါမိတောင်နေရှာတယ်။ကျွန်တော်လည်းနောက်စီမှာအတန်ပြုတ်လိုက်ပါတယ်။ပူဆွေးငိုကြွေးနေယောက်ျားပြောကလူတန်လူလူကြားလိုက်ရနေတပြိုင်နဲ့ရုတ်တရက်ခေါင်းထောင်ကထလားစွာသောငကြီးတောင်ဓာတ်ကိုအိမ်မချွတ်ပြီးတော့ဒေါသကြီးတို့မျက်နှာနဲ့ကျွန်တော်စိမ့်စိမ့်ဝဝကြီးကခမည်းကျွန်တော်ကိုနေကျွလွန်မှုနဲ့ဖမ်းမှုလာသလားခမည်းတို့စော်ဘွားကမတရားတစ်ဖြက်ကျုပ်ကိုချုပ်ချယ်ပေးမဲ့ကျုပ်ရည်စားကိုဘယ်နည်းနဲ့မှမလာပဲမနေနိုင်အောင်ဖမ်းခြင်းဖမ်းကျုပ်ကိုအရှင်ဖမ်းခြင်းသလားအသေးဖမ်းခြင်းသလားလာခဲ့မောင်ရင်ကျုပ်မောင်ရင်ရန်သူမဟုတ်ပါဘူးခ
ခရီးသွားရင် Google လေးလွန်လို့လာကြည့်ရကအမောက်တန်ကြလို့စိတ်မရှိပါနဲ့နောင်ကြီးရယ်ကျွန်တော်ကဒီနေမှာရန်သူတွေရှိတဲ့အတွက်ရုတ်တရက်ဆိုတော့အထင်လွဲမိပါတယ်။ဘောင်ဒီနေရမဟုတ်ဘူးလားဒီ Google လေးနဲ့မောင်နဲ့ဘလို့ဆက်တယ်လို့အခုလိုလာပြီးတော့ဒုက္ခမီးတောက်နေရလေမောင်ရဲ့ဒီ Google လေးကကျွန်တော်ရဲ့အသက်တမျှချက်ရတဲ့ရီးစားစောအုံများရဲ့ကူပါနောင်ကြီးရယ်ကျွန်တော်လည်းအစတော့ဒီနေသားပါအခုတော့ကျွန်တော်မတရားသဖြင့်ဒီနေ့ကထုတ်ပယ်ထားတဲ့အတွက်တနေမှာသွားနေရပါတယ်ဘလို့ဖြစ်ကြလဲမောင်တို့အဖြစ်ပြက်ကိုပြောစမ်းပါကျုံလဲဒီကူရဲ့အကြောင်းသိတန်တလောက်သိမြင်ထားတာတွေရှိရဲ့အတွက်မောင်စကားနဲ့ဆက်ကြည့်ပြီးမောင်စိတ်ချမ်းသာမယ်နီးပေါ်ပေါက်လာရင်လဲကျုပ်ကူညီပေးခဲ့ပါမယ်ကျုပ်တို့ကအထက်လမ်းမော်စရာတွေပဲမောင်လဲအားကိုးတန်တီးပြီးအားကိုးနိုင်ပါတယ်နောင်ကြီးဒီကူကလေးရဲ့အကြောင်းဘလို့များသိပါသလဲနောင်ကြီးရဲ့စောအောင်များအစိမ်းမကလေးများဖြစ်နေရှာသလားဒီလိုများဖြစ်နေကျွန်တော်သူ့ကိုမြင်ုံကလေးမြင်အောင်ကျင်းနေပါရဲ့နောင်ကြီးရယ်ကိုယ်တိုင်ပြပေးစမ်းပါအစင်းဖြစ်သလားဘာဖြစ်သလားတော့မသိပါဘူးလေမောင်မြင်ချင်းညားချင်ပြမယ်ဒါပေမဲ့မောင်တို့အထုပ်ပတိကလေးကိုလည်းကျုပ်ကိုပြောမှာပေါ့ဟုတ်ကဲ့နောင်ကြီးရယ်ပြောပါမယ်ကျွန်တော်တို့အဖြစ်ပြအတော်ဝမ်းနေစရာကောင်းတဲ့အဖြစ်ပြပါပဲကဲကဲအေးစေးစေးပြောရအောင်ဒီမှာထိုင်မအောင်နောင်ကြီးရယ်ကျွန်တော်တို့အကြောင်းကဒီလိုပါနောင်ကြီးရယ်ကျွန်တော်ဟာဒီနေ့ကထမုံတကြီးစနေရောက်ပေါ်မှာအုပ်စိုးပိုင်ခွင့်ရှိတဲ့မြူစားကြီးတဦးရဲ့သားဖြစ်ပါတယ်။ဒီကြောက်ကူကလေးတဲ့ကအလောင်းကတော့သွားလေသူကျွန်တော်ရေးစားစောအုံများရဲ့အလောင်းဆိုတာနောင်ကြီးသိပြီးပါပြီ။အဲဒီစောအုံများဟာပါမန်လူစားရဲ့သားသမီးမဟုတ်ပဲဒီနေရဲ့အကြီးအကဲဖြစ်တဲ့စောပွားကြီးရဲ့သမီးပါ။ဒီနေရစောပွားကြီးဟာနောင်ကြီးလဲကြားဦးပါလိမ့်မယ်။တခြားစောပွားတွေထက်ကြီးကျယ်ခိုင်လုံပြီးအုပ်စိုးရတဲ့နေကြီးဟာလည်းအင်မတန်ကျယ်ပါတယ်။ဩဇာအာဏာလေးတနေလုံးရဲ့ပုံမှာညာစွာညောင်းနေတဲ့စော်ဝါးကြီးဖြစ်ပါတယ်ကျွန်တော်လဲမြူစားကြီးတဦးရဲ့သားဖြစ်လို့စော်ဝါးကြီးဟော်နံမှာမကြမကြသွားပြီးအဖေကိုစားအမှုထမ်းရပါတယ်အဲ့ဒါလိုအဆက်အသွယ်ဖြစ်နေရင်သမီးတော်စောအုံများအဆောင်ကိုလည်းမကြခဏလက်ဆောင်အဖို့သားရောက်ရပြီးသမီးတော်ကလည်းစောင်းတီးတင်ကျင်နေတော့ကျွန်တော်ကလည်းစောင်းတီးတဲ့ပညာအတော်ကလေးလေ့လာထားဖို့အတွက်သမီးတော်စောအုံများကိုစောင်းတီးတင်ပေးဖို့အတွက်ပေါ်လာပါတယ်အဲ့ဒါလိုစောင်းတီတင်ကြိုင်းနေရဲ့ကျွန်တော်နဲ့စောအုံများကတယောက်နဲ့တယောက်ခင်မင်ရင်းနှီးပြီးတော့တကယ်မေတ္တာစစ်နဲ့အချက်ကြီးချစ်နေကြပါတယ်။သူ့ဖေကစောပါကျွန်တော်ကလက်အောက်ခံကြီးတော်မျိုးဖြစ်တဲ့မြူစားသားဆိုတော့အစဉ်အတန်ကျဲကွာချလို့စောပွားကြီးကလည်းစိတ်ချပေး။သူ့သမီးတော်ကိုစောင်းတီတင်ခွင့်ပြုထားတဲ့အတွက်ကျွန်တော်တို့လည်းဘယ်သူမှမရင်မိအောင်အချက်ကိုလျှို့ဝှက်ထားကြတယ်။ဒါပေမဲ့ချစ်သူတို့ထုံးစံတိုင်းချက်တင်းဖွဲဆိုပြီးအချက်ရဲ့ထုံးစံကြီးရချစ်ခင်ကြည်ပြူမြတ်တာသွေးဆိုတိုင်းနှကူတူချင်းဆိုပြီးဟော့ဟူရှိရာတော်ကလေးမှမကြမကြလာတွေ့ဆုံလို့အချင်းဇလံကိုအစွမ်းကုန်ခင်းကြပါတယ်အဲ့ဒီတော်ကလေးမှကျွန်တော်တို့ရှမ်းလူမျိုးတွေကိုးကွယ်တဲ့မိယိုးဖလာနတ်စင်တစ်ခုလည်းရှိပါတယ်စောအုံမြတ်ဟာနတ်စင်ကိုကတော်ပါတာကိုရမဲဖွဲ့ပြီးသူ့ဖခင်စောဝါကျူအခွင့်ပန်လို့ယုံကြည်စိတ်ချရတဲ့အချွေရ၂ယောက်၃ယောက်နဲ့လာမြဲဖြစ်ပါတယ်ကျွန်တော်ကလေဟော်ရီကူကလေးတင်မယ်ကုန်းကလေးပေါ်မှာအမြင်ဆောက်ပြီးတယောက်နဲ့တယောက်အချင်းရှိသလားဖွင့်ပြီးချစ်တဲနီးနှောကြတဲ့အခါစောအမြကလေးမှလည်းကျွန်တော်အသေးရောဥပါနက်နက်နဲနဲချက်ရှာလုံးတော့မောင်ကြီးရယ်အစိုးနဲ့မောင်ကြီးဘယ်တော့များမှနီးရမရောအခုလိုတိတ်တဆိတ်တွေ့နေကြအောင်နဲ့ပြီးရတော့မှလားမောင်ကြီးရယ်မောင်ကြီးဘလို့ကြံမလဲအစိုးရယ်အစိုးဟာတော်ကြီးဖျားသမီးဖြစ်နေလို့မောင်ကြီးကြံမှုသိခန့်နေတယ်မောင်ကြီးတို့နဲ့ကုန်းရတူသမီးသာဆိုရင်ဘလူပဲဖြစ်ဖြစ်စွန့်နေကြံဝင်ပါတယ်အခုလိုအစိုးနဲ့မောင်ကြီးတို့ချစ်နေကြတာတော်ဖျားသေးသွားတဲ့နေ့ဒုက္ခတွေ့ကြမှာပဲဆိုပြီးမောင်ကြီးတွေးမိတိုင်းပူနေတာပဲအစိုးရဲ့ဘယ်နည်းနဲ့မဆိုအစိုးကိုမောင်ကြီးနဲ့သဘောတူမှာမဟုတ်ဘူးကုန်းချင်းကမများတော့သဘောတူနိုင်ကြဖို့လဲခက်တာပဲမောင်ကြီးသာစော်ဝါတူတယောက်ရဲ့သားဆိုရင်အင်မတန်နေရာကြမှာခက်ပါတယ်အစိုးရဲ့မောင်ကြီးနဲ့အစိုးတို့ရဲ့အချက်ဟာတနေ့ကျရင်အလွမ်းနဲ့ဆက်သိမ်းရမှာမဟုတ်ချပဲဟုတ်တာပဲမောင်ကြီးရယ်အစောတို့အချက်ဟာတကယ်ကိုချစ်တဲ့အချက်ဆက်ချစ်မှန်မို့အနောက်ရှက်အဖြက်စီဘေးရန်တွေနဲ့တော့ဆက်ဆက်ကြည့်တွေ့ရလိမ့်မယ်ထင်တယ်ဒီတော့မောင်ကြီးနဲ့အစောဟာဘေးသောခါမှာတက်စာမဖောက်ကြစတဲ့ဘလို့ဘေးဒုက္ခနဲ့တွေ့တွေ့အချက်ငွေမပြေပဲဘသူနဲ့မှအင်တာမပြူစတဲ့ဆိုတဲ့ကျန်းတက်စာချိန်ဆထားကြအောင်မောင်ကြီးရယ်ဒီတော့မှအစောဟာလည်းမောင်ကြီးကိုစိတ်ချမောင်ကြီးကလည်းအစောကိုစိတ်ချမယ်အစောကလေမောင်ကြီးကလွယ်ပြီးဘသူ့မှာမေတ္တာမမျှနိုင်တဲ့အတူစောစောစီစီကတက်ဆာမှုထားကြမယ်မောင်ကြီးရယ်တက်ဆာရေးတောက်တာကအရေးမကြီးပါဘူးဒီကိစ္စနဲ့ပတ်သက်ပြီးအစောမှာ
အငူလွယ်လို့အဆိုင်ခတ်မှာမောင်ကြီးတွေးတနာတယ်။မောင်ကြီးမှာယောက်ျားသားဖြစ်လို့ကိစ္စမရှိဘူး။အစောအတွက်ကခတ်လိုက်မယ်။အစောဘက်ကအနောက်ရှက်အဖြက်စီးပေါ်ရင်အစောကိုသစ္စာကြီးကချုပ်ထားတဲ့အတွက်အစောသာစိတ်မချမ်းမသာဖြစ်ရမယ်။အစောမြတ်တာကိုမောင်ကြီးယုံကြည်ပါတယ်။အစောသစ္စာကြီးတောက်ဖို့မလိုပါဘူး။မောင်ကြီးအတွက်သာအစောစိတ်ချရအောင်သစ္စာကြီးတောက်ပြရစီ။ပြောတော်စောုံမြတ်ကသဘောမကျနိုင်ပေ။နှစ်ယောက်တို့သစ္စာမူဖို့သာအတင်းပြောနေရတဲ့သူတဘောလိုက်လျောပြီနောက်တစ်ချိန်ဒီနေရာလိုင်းတက်ဆာရေးတာဖို့ထိန်းလိုက်ရပါတယ်နောင်ကြီးရဲ့အဲ့ဒါနဲ့နောက်တစ်ချိန်ဒီတော့ကလေးတွေကတွေ့နေကြနတ်ဆင်မှာချင်းတွေ့ကြတဲ့အခါသူ့လက်ထဲမှာရွှေဖလန်းတစ်လုံးနဲ့ကျောင်းစီရွှေတရိုးတက်ထားတဲ့သီးငယ်လာတဲ့ဓမြောင်ကလေးတစ်ခုပါလာတွေ့ရပြီအမွေးနဲ့သားတွေပတ်ဖြန်းထားတဲ့ကတော်ဝဲတစ်ဝဲချက်ကောင်ကျော်ငှက်ကောင်ကျော်တွေလည်းငွေလင်ပန်းကြီးနဲ့ပြင်ဆင်ထားပြီးတော့ငွေဖလန်းကြီးတစ်ခုထဲမှာလည်းကချင်ပြည့်ပြည့်အကောင်းဆုံးခောင်းရည်တွေထည့်ပြီးတော့ပြင်ဆင်ထားတယ်။ကျွန်တော်ရောက်တဲ့အခါဒီကတော့ပွဲနေခောင်းရည်တွေကိုမီယူဖလာနတ်ဆင်မှာပါတာတင်မြအတိတက်တည်ထားလို့ရွှေဖလားထဲမှာခောင်းရည်တစ်ဝက်ထည့်ခဲ့ပြီးရွှေတမြောင်ကလေးနဲ့သူ့လက်မောင်းတွေးနဲ့ကျွန်တော်လက်မောင်းတွေးတွေဖောက်ထုတ်ကခောင်းရည်တစ်ဝက်ပါတယ်ခုနကရွှေဖလားထဲထည့်ပြီးလက်မောင်းတွေးနဲ့ခောင်းရည်ကိုရောနှောမိအောင်နတ်တင်ထားတဲ့သခင်ခက်ကလေးနဲ့မှု့ပြီးနတ်ယောက်ကြီးရှေ့မှာကတော့ပွဲရံများနဲ့အတူတင်မြောင်ပါတာပြန်ပါတယ်အတဲ့နမေကျွန်တော်ကျမတို့ရဲ့ချက်ချင်းကိုခိုင်မဲအောင်ဆောင်မတော်မူပါကျွန်တော်တို့ရဲ့အချက်ကမကွဲမကွာတသက်လုံးခိုင်မဲပါစေအနောင်ရှက်အဖြစ်သီးတွေကိုအတဲ့နမင်းဖေရှားတားမြင်ပေးတော်မူပါကျွန်တော်တို့နှစ်ယောက်ရဲ့လက်ယုံသွေးနဲ့ခောင်းရည်ကိုပေးဆက်ပါရယ်ကျွန်တော်တို့နှစ်ဦးလည်းအသင်းရှိမှအချက်မပြည့်စတဲ့သစ္စာရည်တောက်ကြမှာဖြစ်လို့အတိတ်တည်ပြုပြီးနောက်ကသစ္စာမတည်လော်လေဖောက်ပြန်သူရဲ့နှလုံးသားကိုအတဲ့နမင်းခောင်းရည်နဲ့သုံးဆောင်တော်မူပါလို့စိတ်အားထက်သန်စွာသစ္စာပြုကြပြီးရွှေဖလားတွေကသွေးနဲ့ခောင်းရည်ကိုတက်လက်စီကောင်းတောင်းလိုက်ကြတယ်။ဒီလိုတောက်ပြီးကြတဲ့နောက်ကျန်းတဲ့ခောင်းရည်တွေနဲ့ကြက်ကြော်ငှက်ကြော်တွေကိုကျွန်တော်တို့နှစ်ယောက်နဲ့တကွာနောက်ကပါလာကြတယ်။လူယုံတော်အချွေရံမကလေးများပါပျော်ပျော်ပါပါစားတော်မူရပြီးထိုနေ့ကကျွန်တော်တို့နှစ်ယောက်တူတူခြားခြားအချက်ကြီးချက်ပြီးအပျော်ကြီးပျော်ပြလိုက်ကြတယ်။အဲ့ဒါလိုတက်စာပြုတ်ပြီးကြတဲ့နောက်မှာလည်းဟော်ရင်းမှာအင်တရီမပြတ်စောင်းတီးတင်းနဲ့မကြာခဏတော်လေးထွက်ပြီးနတ်ဆင်အနီးမှာအပျော်ကြီးပျော်ခဲ့ကြတယ်။ကျွန်တော်တို့ကလည်းဟန်ကောင်အချွေရံကလေးတွေကလည်းနှုံနှုံကြတော့ကျွန်တော်တို့အဖြစ်အပျက်ကိုအနံ့မထွက်အောင်လုံခြုံနေတဲ့အတွက်စော်ပွားကြီးနဲ့တကွာဘသူမှမယိမ့်ကြပါဘူး။ဒါပေမဲ့ကျွန်တော်တို့ကံကြမ္မာဒုက္ခဖြစ်ရဖို့ဖန်လာတဲ့အတွက်မကြခင်မဲ့သမီးတော်စောုံမြောက်ကိုတခြားနေကစော်ပွားသားချက်မိုင်းကလေးတစ်ယောက်နဲ့လက်ထပ်ပေးဖို့ကြောင်းလန်းစိတ်ဆက်ပြီးတဲ့အကြောင်းသိရပါရောနောင်ကြီးရဲ့။အဲ့ဒီခါကများရှေ့မှာမသိလိုက်မသိပါသားနေရပေမဲ့နှစ်ယောက်သားမျက်လုံးချင်းဆိုင်မိတဲ့အခါစိတ်မချမ်းမသာနဲ့အသက်ပြင်းရှူလို့သာနေရတယ်။စောုံမြတ်ကလည်းကျွန်တော်စိတ်မချမ်းသာမှန်းသိလို့လူလစ်တဲ့ခါတိုင်းခက်ကြပြီခက်ကြပြီ။အစောတို့ဒုက္ခရောက်ဖို့စလာပြီမောင်ကြီးရဲ့။ဒါပေမဲ့အစောမောင်ကြီးကလွင်ရင်ဘဲကြမိုင်းတော့ဘဲစော်ပါတော့ဘာပဲဖြစ်ဖြစ်မချစ်နိုင်အောင်အစောသက်စာမဖြတ်ဘူး။အစောတို့နာမည်ကြီးရတယ်ကြည့်မနေပါဘူး။အစောတို့ကိုမဆောင်ပါပါ။ဘာမှအားမငယ်ပါနဲ့မောင်ကြီးရဲ့လို့အားပေးရှာတဲ့အခါကျွန်တော်ဖြစ်သူနဲ့ဘယ်နည်းနဲ့မှမပေါင်းရဘူးဆိုတာအမေတွတ်ထားမိတဲ့အတွက်စိတ်လက်မကောင်းတာကြောင့်မျက်နှာမတမယာဖြစ်နေမိတယ်။ဒါပေမဲ့မင်္ဂလာကိစ္စကြီးကတနေ့တခြားနီးကပ်လာပြီ။စိုးဝါးကြီးကိုယ်တိုင်သမီးတော်ကိုကျမိုင်းကလေးစောတောက်ထုံနဲ့လက်ထပ်ဖို့ရက်ကန့်တန်ပြီးအမေရှိကြောင်စောုံများမှလွတ်လပ်စွာနေလို့တည်ကြောင်အိမ်တော်မှုရဲ့အရှုပ်ထွေးကိုဂရုမပြုသေးပဲခမဲတော်လက်တွဲမှသာပျော်ရွှင်စွာနေလို့ကြောင်ပြည့်ရည်နဲ့ခွင်တောင်းပေမဲ့စောဘွားကြီးကစကားကတိအလွန်ပေးကြောင်းအိမ်တော်မှုရေးရမှာအိမ်တော်ပြုတဲ့အတွက်တစုံတရာဝင်တက်ရမလို့နှခုတိုင်းအဆောင်တော်ထဲမှာချမ်းသာစွာနေရမှာပဲဖြစ်ကြောင်းပြောတဲ့အတွက်စောအုံမြမှာအကြံစီခတ်ပြီးမျက်ရည်နဲ့မျက်ခွဲဖြစ်နေတယ်။အချက်ဆိုတာချက်မိပြီးဆိုမှဖြစ်မူးမမြင်လေးမမြင်မှန်ချင်မှန်မှားချင်မှာမျက်စိကန်လန်းသွားသလိုမတရားသောတရားသောဘာမှစင်ချင်းတွေးတော်ချင်မပြုတ်နိုင်ပဲအသက်နဲ့လဲပြီးအရေးဆုံးဝင်လောက်အောင်အတဲ့နှလုံးကိုပူလောင်စေတတ်တဲ့အတိုင်းအစိုးမှလည်းဖခင်စော်ဝါးကြီးရဲ့မျက်နှာမငင်နိုင်ကျွန်တော်မှလည်းရာဇွေရေးအပြစ်ဖေးကြီးကိုမတတ်နိုင်ပဲနောက်ဆုံးစွန့်ကြီးစွန့်ပြီးတကူမျက်နှာကောင်စီနဲ့တကောင်ချက်မတွန်ခင်နေလုံအောင်ပြေးမယ်လို့ဇော့အတင်းထွက်ပြေးခဲ့တယ်အစိုးမှလည်းသူ့ပိုင်းစိန်တွေကြောက်တွေကိုလွေကြီးတစ်ခုနဲ့လွေပြီးရှမ်းပလေအမှုရန်သားကလေးအတွင်ဝစ်စင်လို့တချို့ကင်းတန်းရှိတဲ့စခန်းတွေကိုချောချောမမောလွမြောက်လာပြီးနောက်ဆုံးနေနမိတ်ကြောဖြတ်ခါနေစကန်ကြီးတစ်ခုရောက်မှနောက်ကလိုက်ဖန်းနဲ့တက်သားတွေမှီလာပြီ
ကျွန်တော်တို့တခါရင်ဖမ်းလာကြတာပဲ။ဟောမလေးဒီအကြောင်းကိုအပြင်လူတွေမသိအောင်ဖုံးပြထားပြီးအခန်းတစ်ခုထဲမှာကျွန်တော်တို့နှစ်ယောက်ကိုခေါ်လာပြီးတော့ဇော်ဝါးကြီးကိုရိုင်းသမီးတော်ဒေါသတချင်းနဲ့အပြစ်ကြီးစွာတင်ပြီးချိန်မောင်းစုပွက်ရင်ပဲအစိုးရလည်းမခံပဲသမီးတော်မချစ်မနှစ်သက်တဲ့သူကိုမချီပြူနိုင်ကြောင်းပြောတဲ့အခါဇော်ဝါးကြီးမှာအလွန်တရာဒေါသထွက်ပြီးသမီးတော်ကိုတနက်နဲ့ပြက်မယ်လို့တဲ့အခါအစိုးရမှမကြောက်မရွံ့ရှင်းကော့ခံပြီးသမီးတော်နှစ်သက်ဆုံမတ်တဲ့လူပြက်ပြီးမချစ်မနှစ်သက်တဲ့သူကိုယူရမယ့်အတူဖြင့်တရားတက်တော်မူပါလို့ပြောလိုက်တော့စော်ဝါးကြီးမှာရင်သွေးဖြစ်တဲ့အတွက်မတက်ရတော့ပဲလက်ထရက်တနက်ကြီးကိုလွှတ်ချလိုက်ပြီးသမီးတော်ကိုစူးစူးဆိုက်ဆိုက်ကြည့်ရကတတက်လုံးအလိုလိုက်ခဲ့တဲ့သမီးတော်ငါအဖေအဆက်ကိုနင်းခွဲရတော်မလားစော်အမြနင်းငါအဆက်ကိုခွဲမယ့်အတူငါ့ကိုအသေးတက်လိုက်ပြီးတော့လို့ပြောပြီးတနက်ကြီးကိုသမီးလက်ထဲထည့်လိုက်တဲ့အခါမှာဆိုးမြမှာမွေးဖားခင်ဖြစ်ပေါ်တွေ့တွေ့ကြီးဆိုင်ကြည့်ပြီးတခါရင်မြင်မျောသွားရှာတယ်။အဲ့ဒီခါကျမှကျွန်တော်ဖမ်းထားတဲ့လူတစုဟာစော်ဘွားကြီးအမိန့်နဲ့ကျွန်တော်အတင်းအကျပ်နဲ့အချုပ်နဲ့ခေါ်သွားပြီးနေချောက်ပို့လိုက်တယ်။နောက်ကိုလဲစော်ဘွားကြီးနေတဲ့ဘေသောခါမှာမလာရအောင်ပလိုက်ပြီးနောင်လာလာတွေ့ရင်အသေးရရအရှင်ရရရသလိုဖမ်းစေဖို့အမိန့်ပြန်တန်းထုတ်ထားပါတယ်နောင်ကြီးရဲ့။အော်ဖြစ်မှဖြစ်ရလေစောဖောက်ဦးရဲ့။တို့မောင်ချစ်သူစောုံမြတော့ဘလို့ဟုတ်ကဲ့ကျွန်တော်ပြောပါအောင်မယ်အစိုးရလေဝေခွဲမရဖြစ်ပြီးယခုလက်ငယ်စော်ဘွားကြီးအကြိုက်လိုက်တော့မယ်ဖားခင်စိတ်ချမ်းသာရင်ပြီးရောဆိုတဲ့မနှုံးနဲ့သဘောရှိစီမံမှုခွင့်ပြုလိုက်ပြီးရင်သူထင်တယ်လို့လို့ဖို့ကြိတ်ချန်ထားတဲ့လက္ခဏာပါပဲအဲ့ဒါနဲ့ချင်းချက်တဲ့နေ့မှာလက်ထက်မင်္ဂလာခန္ဓာကျင်းပါပြီးတော့ညနေဆောင်ချိန်ကျတော့ကျွန်တော်တို့နေကထုံးစံတိုင်းသတို့သမီးနဲ့သတို့သားကိုနှစ်ဖက်မိပါရင်းနဲ့အတူမိယိုးဖလာနဲ့ကိုကတော့ဖို့သွားကြတယ်အစိုးရနတ်စင်ကိုရှောင်းလို့ဂျမိုင်းကလေးနဲ့အတူကတော့ကိုရှင်ပြိုင်ပြီးထိုင်မိရင်ပဲနတ်ယုံကြီးကိုစိမ့်စိမ့်ဝဝကြည့်နေတယ်။သူ့စိတ်ထဲမှာကျွန်တော်နဲ့အတူလာပြီးသက်ဆိုင်ရေးတောက်ကြတာတွေနတ်ကြီးကိုလက်ယုံသွေးနဲ့ခောင်းရေးပေးပြီးဆူတောင်းခဲ့ရတာတွေတရေရေတွေးမိလာဟန်တူပါတယ်။တွင်တွင်မျက်ရည်တွေစီးကြလာပြီးနတ်ယုံကြီးကိုစိတ်နာနာထင်တယ်။ရုပ်တရက်ရှုရှုရှာရှာနဲ့ဟဲ့နတ်ယုံမကြီးနေဟာသက်ဆိုင်မရှိဘူး။ငါတို့လက်မောင်းသွေးနဲ့ခောင်းရေးပေးတော့တောက်ပြီးငါတို့ဒုက္ခရောက်တော့နေမကယ်ဘဲနဲ့ပျောင်ပျောင်ကြီးကြည့်နေနိုင်ရတယ်။နင့်ကမကြတော့ဘူးဆိုပြီးနတ်ယုံကြီးကိုနတ်စင်ပွားရှုပြီးကင်ပောက်လိုက်တယ်။အဲ့နောက်နှအိုးတွေကိုရိုက်ခွေနှစ်ပန်းတွေကိုဆွဲလွတ်ပြက်ကြော့ပွဲတွေတွန်းလှည့်ပြက်လုံးလိုက်တာအတူပေါ်လာတဲ့လူတွေကရှုခနေအံ့အသင့်ပြီးကြောင်ကြည့်နေကြတယ်။သူတို့နေမှာအမျက်တနှိုးကူးကွယ်ထားတဲ့နှက်ကြီးကိုတမီးတော်ကမမျော်လင့်မရှုခနေထားပြီးစော်ကားလိုက်တဲ့အတွက်နှက်ကြီးစိတ်ဆိုးတော့မှသိလို့အတက်ထွက်တော့မလားအကြောင်းရုံတုံလုံးနေတဲ့အခါစော်ဘွားကြီးကလည်းကတောင်းကနင်းဖြစ်နေရဲ့တမီးတော်စောအုံမြောက်ဆွဲထားပြီးဟဲ့တမီးစောအုံမြောက်ဘယ်နေဖြစ်တာလဲပြောနေတော့လက်စင်အောင်မှာရှိရဲ့တရေငပိုးကြီးအယောက်ဟာအလူလူရိမ့်ရန်လှူရှားလာတော့မြင်ရတယ်တောအုပ်ထဲကကြားဟင်းတန်တွေအဆက်မပြတ်ကြတော့ပရိသတ်တစုမှာနတ်ကြီးကိုတောင်းပန်ကြပြီးကြောက်တူးတုံနေကြစေစောအုံမြောက်မှာလူမမြင်ရပဲတယောက်ယောက်ကဘလို့လွန်းလိုက်တယ်မသိဘူးစကြိုးကြပြီဒီဒီအိုင်တွေးယူတွေးတဲ့နဲ့អော်ပြေးလိုက်တာဟောរីកုံណានကလေးပုံ ਆ နေပြီးတော့ပုံရက်လဲကြပြီးပွဲချင်းပြီးတည်ဆုံးသွားရှာတယ်សោបွားချင်းနဲ့တကွာပါလာကြတဲ့လူစုလည်းសោអ៊ំញាပြီးရကိုလိုက်ကြတဲ့အခါសោអ៊ំញាရဲ့လေမျိုးမှာတလက်မလောက်ရှိတဲ့အဆွေရာကြီးလေးပွင့်ဆိုင်တွေးရဲနဲ့ပွဲချင်းပြီးအသက်ကုန်နေတာတွေ့ရတဲ့ဝမ်းနဲ့ပလက်ဖြစ်ကြပြီးနှက်ကြီးကိုတာမန်ကအလောင်းကိုပွေယူကြတော့សោអ៊ំញាရဲ့အလောင်းကလဲကြတဲ့နေရာမှာပဲကြောက်တိုင်ကြောက်ခဲလို့ခွာမရပဲဆွေမြေကတ်တွင်နေရတဲ့လူတွေစုပြီးတော့တအားကုန်မကြပါပဲနည်းနည်းမှမကြွားဘူးတဲ့နောင်ကြီးရဲ့အဲ့ဒါနဲ့အကြံရခန့်နေတော့ရှမ်းမအပြူတော်ကလေးတယောက်ကိုတရက်ငပိုးကြီးဝင်ပူပြီးငါနဲ့ကြီးစိတ်ဆိုးတယ်ငါနဲ့ကြီးကိုစော်ကားတဲ့အကောင်မကိုနဲ့ကြီးအမင်းအရာလက်ချောင်းသေးဖောက်တောက်လိုက်ပြီးနင်တို့ဒီအလောင်းကိုမယူရအောင်ဒီအလောင်းကိုငါပိုင်တဲ့အတွက်ဒီနေရာမှာပဲတချို့ရမယ်လို့ပူပြောတာနဲ့စောအုံများအလန်းကိုဘသူမှမယူဝင်တော့ပဲဒီနေရာမှာပဲအပေါ်ကကြောက်စလင်းကူကလေးတီထားလိုက်ရပါတဲ့နောင်ကြီးရဲ့ကျွန်တော်မှဒီလိုဖြစ်ပြနေတော့နေချားမှာအချုပ်နဲ့ကြနေလို့မလာရအောင်နောက်လက်ထပ်ပွဲပြီးလာမှအချုပ်ကလွတ်လိုက်လို့အစောရဲ့တည်င်းကိုနေချားကနားထောင်တော့ဒီအကြောင်းတွေကြားရတာနဲ့သူတို့နေကိုမလာရဘူးဆိုပေမဲ့အစောရဲ့အလောင်းရှိရဲ့ကူကလေးကိုမြင်ချင်လို့ဘာဖြစ်ဖြစ်ဆိုပြီးတော့အစွန်စားလာရပါတယ်ကျွန်တော်အစိုးတဲ့ဘလောက်ဒုက္ခဖြစ်ရတယ်ဆိုတာရုပ်သာကြည့်ပါတော့နောင်ကြီးရဲ့ဒီအနီးနားကဘေးမှလည်းခွဲမသွားရလို့ Google နဲ့အနီးဆုံးဖြစ်တဲ့ဟိုဘက်နယ်စပ်မှာအမြင်နေပြီကျွန်တော်ရေးစားနဲ့ Google ကိုနေတိုင်းလာလာကြည့်ပါရယ်
တနေ့နေ့ကျွန်တော်တွေ့လို့သူတို့ဖမ်းချင်ဖမ်းပါစေကျွန်တော်လူပြည်မှာကြကြမနေချင်ပါဘူးအစိုးရရှိတဲ့ဘဝမြင်မြင်ရောက်ပါစေလို့ဆုတောင်းပါတယ်မငူပါနဲ့စောပါဦးရဲ့ယောက်ျားပဲအားထင်ထားမှာပေါ့ဒုက္ခများလဲဖြစ်ရဘဝကမောင်ကိုတတိယနေရဲ့လက္ခဏာပဲဘာပြောရင်နောင်ကြီးရဲ့သူဖြစ်တဲ့ဘဝကနေပြီးကျွန်တော်တတိယနေဟုတ်လားနောင်ကြီးဘယ်နဲ့ကြောင့်သိရရလဲသူဘယ်ဘဝအောင်ရှောင်နေတယ်လဲနောင်ကြီးနည်းနည်းပါးပါးသိရင်ကျွန်တော်တဆိတ်လောက်အမင်းရှိစမှာခင်ဗျာဘာဖြစ်နေလဲဆိုတာတော့အခုမပြောနိုင်သေးဘူးမောင်ရဲ့နောက်မှကျွတ်တို့အသက်နဲ့ဆက်ဆေးပြီးတော့ပြောမယ်အခုလုံးလုံးစေမြင်ချင်းတော့ဒီကနေ့ညမောင်ကိုအတက်မြင်အောင်ပြမယ်ဒုက္ခများမောင်ကိုတတိယပုံပဲဒါပေမဲ့လည်းမောင်ပြောပြတဲ့ဟိုတရေကြီးရဲ့ရန်ကရှိနေရှာတယ်ရောက်နေဘဝမှာတော့ချောင်ချောင်ချီချီစိတ်ရှိလက်ရှိနေရပုံမပေါ်ကန်ကန်မောင်ကြီးစားကိုမြင်ချင်းရဲ့ဒီကနေ့ညညနေအောင်စောင့်ပြီးတော့ကျေးဇူးပါပဲနောင်ကြီးရဲ့ဒီမှာမနေနဲ့မောင်ကျွတ်တို့စခန်းချတဲ့နေရာဒီဘက်နားကလေးမှာပဲရှိတယ်ကျွတ်တို့ရဲ့ကျေးဇူးရှင်ဆရာကြီးလည်းပါသေးတယ်တပည့်ငယ်ကလေးနှစ်ယောက်လည်းရှိတယ်လာလာလိုက်ခဲ့ကျွန်တော်လည်းကျေးဇူးရှင်ဆရာကြီးကိုစောဖောက်ရဲ့အကြောင်းလေးကိုပြောပြပြီးတော့ညအခါကတွေ့မြင်တဲ့အဖြစ်အပျက်တွေကိုလည်းစောဖောက်ကိုတဆင့်ပြောကြားခြင်းဖြင့်မူလကစိတ်လျှော့လက်လျှော့အသက်ကိုသိပါတော့လို့ဆုတောင်းနေမိတဲ့စောဖောက်မှစောအုံများကိုမြင်ရမယ်ဆိုုံနဲ့ပင်တရားမှပြန်ရှင်လာတော့မလားဝမ်းသာအားရရှိနေပါတော့တယ်ကျွန်တော်နဲ့စောဖောက်တို့ကညတကောင်ရရောက်တဲ့အထိစိတ်အားထက်သန်စွာစောင့်ကြရ။တောင်ပတ်စီမှာတစ်ချက်တစ်ချက်ဝှေ့ရမ်းလိုက်တဲ့လေကျန်းကလေးအဖြစ်ကြောက်ကူကလေးအနည်းရှိပန်းမင်တွေကတရင်ရင်တရရအခန့်ချင်းထီကလှုပ်ရှားပြောင်းလဲလျက်နေကြတယ်။စောဖောက်ဟိုမှာကြည့်။ဂူနေရမှာအရေးတစ်ခုပေါ်နေမြင်ရလား။မြင်ပါတဲ့နောင်ကြီး။ဟော့ဟော့နည်းနည်းတော့လှုပ်လာပြီ။ဟော့ရှေ့တွန်းလာပြီ။အေးအေးအလင်းထဲရောက်လာပြီကြည့်စမ်း။အမလီအစောပါအစောအစောနောင်ကြီးသူ့စီကိုသွားပြရစေ။နေအောင်မောင်နေအောင်ဘာဖြစ်တယ်ဆိုတာအဆအဆုံးကြည့်ပါအောင်လားဟောမြင်ရလားပန်းပင်တွေထဲမှာပျော့ပျော့ပါပါဝင်းမုံတွေနဲ့ကစားနေတယ်ဟောပန်းပင်တွေကိုချိုးပန်လို့အမလီအစောအစောသူ့မှာတော့ပျော်လို့ပါလားနော်ဘဝတက်ကိုမောင်ရဲ့ဒါပေမဲ့အမြဲမပျော်ပါဘူးဟောပျော်ရင်ဆိုရင်တခုခုတွေးပြီးတော့မျက်နှာကလေးညှိုးသွားပြီဘဝဟောင်းကိုအောက်မိတာပဲစောဖောက်ရဲ့ဟိုမှာမြင်ရလားကွယ်လေတိုင်ကလေးတမော့မော့နဲ့အတော်မျောလိုက်တာပဲ။နောင်ကြီး၊ तू ကျွန်တော်မျောရဲထမရဲ့။ဟော၊ငိုပြီးတော့မြေတုံနေတယ်။အစောအစော။မောင်ကြီးဒီမဲအစောရဲ့။မောင်တူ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 အတာနေရော။နောင်ကြီးတော့ခွေးဦးရဲ့အတန်နေပါလား။အထိတ်တလန့်ပြောကစောမြအောင်ရဲ့အမှုရာတွေကိုဝန်းနေဝန်းတာမျက်နှာထားနဲ့အားရတင်းနေကြီးမရှိအောင်ကြည့်နေရစောဖောက်မှာ။တပတ်သောတုံးစီမှာမဲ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 နဲ့ထွက်လာတဲ့တရေငပိုးကြီးကိုအမြင်ပဲရှိနေတယ်ဒီလိုနဲ့တရေကြီးအနီးကိုကတ်လာမှာနောင်ကြီးနောင်ကြီးဟိုမှာတရေငပိုးကြီးဆိုတာတင်နေအစော့ဘယ်နဲ့လုံးမလဲမသိဘူးမလက်ကြီးဟောအစော့ကိုဖမ်းညစ်ပြီးကျွန်တော်မခံအောင်အခုသွားပြီးဓာတ်နဲ့ခုံမယ်စောဖောက်ကိုနေအောင်လေအိုးရှိလို့မကြည့်ပါနဲ့အခုမှခံရတာမဟုတ်ပါဘူးမောင်ရဲ့တရေနေရစပြီးတရေကြီးရဲ့ညင်စဲခံနေရနေတူပါတယ်အိုးဘာပဲဖြစ်ဖြစ်နောင်ကြီးရဲ့ကျွန်တော်မျက်စိအောင်မှာနှိမ့်ဆက်နေရမကြည့်နိုင်အောင်သွားမယ်ဗျာဒါတဝင်းဝင်းနဲ့ရုံးနေပြန်တာကြောင့်တပင်းနှစ်ယောက်ကိုပါခေါ်ပြီးစောဖောက်ကိုချုပ်ကင်တောက်စီထားရတယ်။ဒီလိုနဲ့ထိုးချင်းအခါမှာစောအမများမှာတရင်ကပေါကကုတ်ချူးလျက်တွေးဆုပ်ပြီးကိုတဲကိုပြန်သွင်းလိုက်ကခွေးနဲ့ကြီးတွေနဲ့အတူလာလန်အတိုင်းပြန်တော့မယ်ပြုတ်နေရအောင်တွေ့တဲ့အခါမှာစောဖောက်ကဒေါသတကြီးကြီးနဲ့အသားတွေတစက်စက်တုံးလျက်ကြိတ်မနိုင်ခင်မရဖြစ်နေတယ်။နောင်ကြီးရဲ့တစိတ်ခွင့်ပြုပါဒီတရေကိုကျွန်တော်ဓာတ်နဲ့လိုက်ပြီးတော့ခုတ်ဆန်းပြရစေ။နာနာဘဝကိုဓာတ်နဲ့ခုတ်လို့မောင်မောယုံရှိတော့မှာပေါ့။ဓာတ်ဖြစ်ဘယ်နဲ့လုပ်မလဲ။အစောကိုနောက်မတွေ့ရတော့ဘူးလား။အခုအစောဘာဖြစ်သွားပြီလဲနောင်ကြီးရဲ့။ဂိုင်ဂိုင်လာလာ။ဟောဒီစေးအစ်ထဲကအင်းနဲ့စေးကြံယူခဲ့။ကျွန်တော်လဲစောဖောက်အောင်နဲ့တပည့်ငယ်နှစ်ယောက်ကိုခေါ်ကကြောက်ကူကလေးရှိရာကိုလာခဲ့တယ်။ဒီလိုနဲ့ကူအနီးရောက်တော့ထိုင်ကြပြီ။အထက်ဆရာကြီးများအမိတ်နဲ့တရင်ငပေါ်ကြီးကိုစီးကျင်းနဲ့ရှိုက်ပြီးခေါ်လိုက်ရ။လက်မြမဆင်သွမ်းတယ်လို့ထင်းထင်းရှားရှားမင်းနဲ့တဲ့ကိုကြီးနဲ့တောအုပ်စီကိုတွားနေတဲ့တရင်ငပေါ်ကြီးလည်းတခါနဲ့နောက်ကျုံးပြန်ကကျွန်တော်တို့ရှေ့မှာကိုရောက်လာပါတယ်။ဆက်စီမင်းမြနဲ့အခါမှာတော့ရှမ်းနဲ့ကြီးရဲ့လက်ရင်းတစ်ပည့်ဖြစ်ကြောင်းရှမ်းနဲ့ကြီးရဲ့အမေရနှစ်ကြီးကိုစော်ကားမှုနဲ့စောအုံများရဲ့လက်ချောင်းတွေကိုဖောက်တောက်ရပြီး၎င်းရဲ့လက်ပြာကမိမိကိုရှမ်းနဲ့ကြီးကအပိုင်စားရန်စုပေးထားကြောင်းစောအမြမှာအယူတိမ်းပြီးအစိမ်းမှဖြစ်နေပေမဲ့မိမိကချုပ်ချယ်ထားတာကြောင့်
၎င်းရဲ့ကူအတွင်းမှာထွက်ခွင့်မရအောင်ညချိန်ကြာမှာလူတံဖန်တီးလျက်ခေတ္တခဏထွက်ခွင့်ရပြီးလူဖြစ်စဉ်ကလည်းကျောင်းသွေးဖောက်တောက်ရတယ်လို့ညစဉ်တောက်ရလေးရှိကြောင်းပြောပြတယ်။ကျွန်တော်လည်းတရင်ကပေါ်ကြီးကိုယခုလောက်ညှင်းစေရရင်တင့်တော်ပြီဖြစ်ကြောင်းအစိမ်းမှသွားလို့ရကိုသွားခွင့်ပြုကြောင်းပြောတော့ငပေါ်ကြီးကအစိမ်းမှကိုမလွတ်နိုင်ကြောင်းတဲမှစွာခေါင်းခါညှင်းနေလို့နောက်ဆုံးမှတရင်ကပေါ်ကြီးရဲ့ဆရာဖြစ်သူရှမ်းနဲ့ကြီးကိုအမိန့်ပြန်ပြီးရှမ်းနဲ့ကြီးပူလောင်လာလို့ငပိုးကြီးကိုအစိမ်းမအောင်လွတ်လပ်ခွင့်ပေးလိုက်ဖို့ပြောကြမှာငပိုးကြီးလက်လက်လျှော့ပေးလိုက်ပြီးတော့ပြကွယ်သွားတယ်။အနီးမှာထိုင်နေတဲ့ဆောဖောက်တို့လည်းအနီးမှာဘာမှမမြင်ရပဲကျွန်တော်တယောက်တည်းတီးတူးပြောဆိုနားထောင်နေအောင်ကြောင်ကြည့်နေတယ်။အဲဒီနောက်ကျွန်တော်လေးကူရဲကအစိမ်းမကလေးစောင့်အများကိုအမိန့်ပြန်ခေါ်ကဆောဖောက်ကိုကိုယ်တိုင်ပြစီရဆောဖောက်ကမိမိကိုဝမ်းနေချေကွယ်အသင်းလိုက်ဖို့ငိုယူကြည့်နေရှာတဲ့ဆောင့်အများကိုမြင်ရတော့အစောအစောအမလီအစောရဲ့ကောင်းကြီးရဲ့အစောနာမကပ်ပါနဲ့အစောပူလွန်းလို့ပါအစောမှာစက်မတူတဲ့အစိမ်းမှဖြစ်နေလို့ကောင်းကြီးအနောက်လာချင်ပေမဲ့မလာနိုင်တဲ့ဘဝပါမောင်ကြီးရဲ့အမလီအစောမောင်ကြီးအစောနဲ့အတူလိုက်ခဲ့ပြစီအစောရဲ့ကောင်းကြီးကိုတနာရင်အစောဘဝကိုခေါ်ယူပါတော့အစောဘဝကိုမလာချင်ပါနဲ့မောင်ကြီးရဲ့အစောကိုနမင်းကြီးကခွင့်လွှတ်ပါပြီကောင်းကြီးနေတဲ့စီကိုအစောလိုက်ခဲ့ပါမယ်ကောင်းကြီးနေတဲ့အိမ်အနီးနားမှာအစောကိုထားပါမောင်ကြီးရဲ့ကိုင်းစောပါအောင်မောင်နေရဲ့ဌာနကိုစောအောင်များလိုက်လာနိုင်မယ်။သူလဲလူဘဝနေပြီ။ရက်ပိုင်းလောက်နှူတော့တယ်။မောင်နေရဲ့အိမ်မှာဘသူများရှိတယ်လဲ။နောင်ကြီးကျွန်တော်နေတဲ့အိမ်မှာကျွန်တော်ကိုစောက်ရှောက်ပြုစုနေတဲ့ရှမ်းအစီကလင်းများရှိပါတယ်။အစောလိုက်မယ်ဆိုရင်ကျွန်တော်ခေါ်သွားပါမယ်။ကိုရောက်ရင်အစောနဲ့နိနေကက်ကက်မနေရပါနဲ့မယ်။အခုလိုအစောရဲ့ပုံတံလေးကိုနေတိုင်းမြင်နေရရင်ကျေနပ်ပါပြီနောင်ကြီးရဲ့။အစောကြီးလာလာတွားချဆိုခေါ်ပြီးတော့မြင်းပေါ်ခီးထွက်ရှာလေရကျွန်တော်လည်းနောင်အချောင်းထုတဲ့အခါကြိုးချောင်းတိတာကိုစာရေးစီလိုကြောင့်ကျွန်တော်ရဲ့မန္တလေးမြို့နေရာလိပ်စာပြေဆုံးပြီးကမှာကြလိုက်ပြီးနင်းကလေးစီပြီးတဖြည်းဖြည်းဝေးကွာသွားတဲ့စောဖောက်ကိုကြည့်မြော်ရင်းကြံ့ရခဲ့ရစောဖောက်မှာတစုံတရာမမြင်ရပါနဲ့ကျွန်တော်ရဲ့အထက်မော်ရှိတဲ့မျက်စိမှာကစောဖောက်မြင်းအနီးမှာအစိမ့်တီကလေးစောအုံများလိုက်ပါသွားတာကိုတွေ့ရပါတယ်ဒီလိုနဲ့ကျွန်တော်မှာဆရာကြီးနဲ့ခီးရှိတဲ့လောက်လိုက်ပါပြီးကာလာကြာမြင့်ပြီးထိုးချောင်းတွေကိုမေးပြောက်တလောက်ဖြစ်သွားပြီမဲ့နောက်ဆုံးမှမန္တလေးမြို့ရှိကျွန်တော်ရဲ့နေရပ်ကိုပြန်လည်ရောက်ရှိပြီးအေးချမ်းစွာနေထိုင်မိပြီဖြစ်တဲ့အချိန်အခါမှာစောဖောက်ထံမှာစာတစောင်းရှောင်းလာပါတယ်။နောင်ကြီးကျေးဇူးကြောင့်ကျွန်တော်ရဲ့တဲကိုနေထိုင်စရာစက္ကန့်ကိုပြန်ရောက်တဲ့အခါအစောအတွက်အိမ်နဘေးရှိမမန်းပင်ကလေးမှနေရာထိုင်ခင်းပေးထားပြီးတော့ကျွန်တော်နဲ့လည်းနေတိုင်းပင်တွေ့မြင်ရလို့အရင်ကလွမ်းစောပူဆွေးခဲ့ရတဲ့စိတ်တွေအတော်တတရာရခဲ့တယ်ဒီလိုနေလို့ရက်တွေမကြခင်မှာအစောကကျွန်တော်ရဲ့အစီခံရှမ်းမဝမ်းမဝင်စားမယ်အကြောင်းအိမ်မက်ပေးပြီးနောက်တနေ့အစားပြီးအစောကိုယ်တိုင်ပြခြင်းကိုမတွေ့ရတော့အဲ့နောက်အစီခံရှမ်းမလေးမှာထုံးစံဓမ္မတာအတိုင်းပြိသရေနေလာစေပြီးတမိကလေးတယောက်ဖွားမြင်ပါတယ်ဘသူမှချက်မရအောင်လုပ်ပါတယ်ကျွန်တော်ကောက်ယူချီသောအခါမှာအငူရက်ဆဲပါတယ်ကလေးကတစတစချေးပြင်းကယခုသုံးခါလေးတမိရှိလာပြီးအစောရဲ့နောက်ဘဝကအကြောင်းတွေတလုံးမကြံပြန်ပြောနိုင်အောင်မကကျွန်တော်လည်းမောင်ကြီးဆိုပြီးရခင်စောအုံများဘဝကခေါ်တယ်လို့ခေါ်နေပါတယ်ကျွန်တော်ကလည်းအရင်နာမည်အတိုင်းအစောလို့မှတ်ခေါ်ထားတယ်အစောကိုသူ့မိဘများထံမှကျွန်တော်ကအပိုင်တောင်းယူမွေးစားတယ်အရင်ကအဆွေးတွေကိုဖြည့်ဖြောက်နေရတယ်နောက်ကလည်းတစ်နေ့တစ်နေ့ကျွန်တော်စိတ်ချမ်းသာရတော့မည်ဖြစ်အောင်မကရခင်ကလောကကြီးကိုညှိနှွေးလျက်အသက်ကိုတည်ဖို့ဆုတောင်းမိတဲ့စိတ်များပင်ပျောက်ပြတ်ခဲ့ရပြီ၎င်းပြင်ယခုအခါကျွန်တော်ရဲ့ဖခင်မျိုးစားကြီးကွဲလွန်ပြီဖြစ်လို့စော်ဝါကြီးကလည်းစိတ်တွေကကျွန်တော်မျိုးစားကြီးအရာဆက်လက်ခံထားခြင်းခံရပါတယ်။အစိုးရလည်းစော်ဝါကြီးကသူ့မွေးပြရစီလို့မကြခဏတောင်းနေပါတယ်။ဒါပေမဲ့အခုကအစိုးရကျွန်တော်လုံးဝပိုင်ဆိုင်နေပြီးအစိုးကလေးကိုစော်ဝါကြီးလက်ကိုဘလူနီးနဲ့မှမပေးနိုင်မပေးရက်ကျွန်တော်ရဲ့မျက်စိအောက်မှာတခဏတာမှအပြောက်မခံတော့ပါဘူး။နောင်ကြီးရဲ့ဂုံကျေးစုတွေကိုလည်းတနည်းမပြတ်တတိယလျက်ရှိပါတယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်နေတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်